အားလုံးပဲမင်္ဂလာပါအခုကျွန်တော်ကတော့ Raccoon ဖြစ် Raccoon ပြောက်သွားပြီပေါ့ဗါလိုက် Pedro Pes Adigani Nikedo Sandro Pes ကျွန်တော်လည်းတိတ်တော့မစိုးတော့ဒီမှာပေါ့ကျွန်တော် Raccoon လေးချစ်စရာလေးနော်ဗါလိုက်တို့ဒီလိုကြီးဖြစ်နေတာကျွန်တော်ပြောက်သွားပြီဟာအော်ဒီမှာပြန်ရောက်လာRaccoon ကလည်းကြီးတယ်ကဲအဲ့ဒီတော့ဘာမှတော့မဟုတ်ပါဘူးအဲ့လိုပဲ like and subscribe လုပ်ပြီးပေါ့လာပြီးတော့မယ်မလိုက်ညာ Raccoon လေးဖြုတ်Pedro အချစ်လိုက်တယ်လားဒီမှာကျွန်တော်တငယ်ချင်းရောက်ပြန်ဗျာ Hello နဲ့ bro ကျွန်တော်ပြောချင်တာကတော့ see you tomato ကျွန်တော်တငယ်ချင်းကဲအဲ့ဒီတော့တဒါမနေ့ပြန်မှပဲတွေ့တော့မယ်တဒါ